ချစ်ဆိုတာကြတော့ဗောလေအဲ့လိုအသက်ရွယ်ပေါ်မူတည်ပြီးတော့အချစ်ကပြောင်းလဲနေရလို့ထင်ပါတယ်ဆက်ကြော်သွဲအရွယ်တုန်းကအချစ်ကတော့ကလေးဆန္ဒပေါ့နော်အကိုကပူကြခြင်းနဲ့အနိုင်ယူခြင်းနဲ့ဟိုဒါပေမဲ့ဒီလိုအသက်ရွယ်ပေါ့နော်ဒီ20ကျော်ပေါ့30နာကတ်လာတဲ့အချိန်မှာကြတော့ကိုယ့်ရဲ့ချစ်ကလေကိုယ်ကဒီဘက်တစ်ဖက်သက်လုံချင်မနေတော့ဘောနော်တစ်ဖက်လူကကိုယ့်ရဲ့ချစ်သူကကိုယ့်ပါတနာကဘယ်လိုမျိုးလဲဆိုလို့ရှိရင်ပို့ပြီးတော့အဆင်ပြေမလဲသူ့အတွက်ဘာလုပ်ပေးရမလဲသူ့အတွက်ဘယ်လိုမျိုးနေပြီးလို့ရှိရင်သူ့တက်ကောကောင်းမလဲကိုယ့်တက်ကောကောင်းမလဲဘောနော်အဲ့လိုအပေးယူမျှမျှလေးနဲ့ပဲပေါ့ဟိုဆက်ပြီးတော့ချစ်သွားချင်ပါတယ်ဟုတ်ကဲ့ဟုတ်ကို့အတွက်အစိုက်တောက်ဖြစ်စေမဲ့အချစ်မျိုးဆိုလို့ရှိရင်တော့လည်းပဲချစ်ကောင်မှမရွေးချယ်သင့်ဘူးစောစစ်စီလက်လွတ်လိုက်ရတယ်လို့တော့ထင်ပါတယ်ရှင့်ဟုတ်ကဲ့ဟုတ်ကဲ့မင်္ဂလာပါရှင်။ဒီပါဒီနေ့ဒီကားထဲမှာပေါ့နော်တို့မြပါဝင်တဲ့ပြိုးဆောင်နေရောဒရိုက်တာတွေအကုန်လုံးပါပေါ့နော်။ညီမနဲ့မိသားစုလိုမျိုးဖြစ်နေတဲ့သူတွေပါ။ပြီးတော့ဆရာကျော်စိုးလင်းပေါ့နော်။ဦးမိုးဆိုလို့ရှိရင်လည်းညီမနဲ့ကကျတော့တကယ်ကိုမိသားစုအရင်ချလို့ဖြစ်နေပြီးတော့ဟိုတော်လည်းခင်ရပါတယ်။ဆရာကလည်းဖိတ်တယ်။အတူပွဲလေးကိုတက်ပြီးတော့အားပေးပေးပါအောင်ဆိုပြီးတော့ခင်ကြလို့တက်ရောက်ဖြစ်တာပါရှင်။ဟုတ်ကဲ့။ကျွန်တော်ဆောင်လည်းရင်းနေရပါတော့။ကျွန်တော်ဆိုကြတော့ဒါညီမတို့ပွဲပေါင်းပြီးတော့တိုးဆောင်မယ်ဆိုတော့လာပြီးတော့လည်းဝင်းရံဖြစ်တယ်။နောက်ပြီးတော့မယုံရွှိနေရကြတော့လည်းဒီ net လူဂျူမဆိုတဲ့စီးတွဲထဲမှာအတူတူရိုက်ခဲကြတာဆိုတော့လေဟိုညီမရေလိုပဲတော်တော်လေးလည်းခင်ပါတယ်အပြင်မှာလည်းအဲ့တော့လာပြီးတော့အားပေးကြပါလား။ကဘလို့ဖြစ်လဲဆိုတော့ခုနေတော့ဆိုလို့ရှင်လည်းညီမအရင်သဘောကျတဲ့မိသားတယောက်ပေါ့နော်သူ့ကိုညီမဖို့ရင်ထဲကလည်းသဘောကျရဲ့ဆရာဦးမိုးဆိုလို့ရှင်လည်းအကူနဲ့မိတ်ဆက်ပေးမှုရယ်ပေါ့နော်ဟောအဲ့တော့နင်းနေကြလို့ရှင်ပေါ့ကိုလေသူနဲ့တူတူတွဲပြီးတော့ရိုင်းနိုင်ရမယ်ရိုက်ရမယ်ဆိုရယ်စိတ်ခင်စားချက်လေးတွေကအများကြီးပေါ်လာပါတယ်ဟုတ်ဟုတ်ကဲ့ဟုတ်ပါတော့ခုနေတော့ညီမရဲ့အကြိုက်ဆုံးမိသားလို့ပြောလို့ရပါတယ်ဟုတ်ကောင်းလုံးတော်များတော့ကြိုက်ပါရဲ့အကူကကျဘယ်လိုပဲတိဥဆောင်တိဥဆောင်ပေါ့နော်။သူကဒီစက်ကောင်ပေါ်မှာအမြဲတမ်းစီးမျောပြီးတော့တိဥဆောင်တဲ့အတွက်ကြောင့်အကြိုက်ဆုံးရဲ့ဆိုတာတဲ့ပေါ့နော်။အားလုံးကိုကြိုက်တယ်လို့ပြောလို့ရပါရဲ့ရှင့်။ဟုတ်။ရုပ်ရှင်ကားပေါ်တလမ်းမှုအခွင့်ရကြတာအတီကျွမ်းနဲ့လဲဆိုင်နေဟိုခါကြလို့ရှင်လဲမိတ်ပေါ့နော်။ညီမကကြတော့ခါကြလို့ရှင်အတီရလဲရှိရဲ့ခါကြကိုကရန်ရောမိတ်မဆက်ဖြစ်တာမျိုးလေးလဲရှိရောပေါ့နော်။ကိုကန်းလန်းတဲ့ဟာမျိုးလေးအချိန်ကြတော့လေကိုကကိုနဲ့တိတ်မလိုက်မဖက်တဲ့ကာရိုက်တာမျိုးလေးဖြစ်နေလို့မရဖြစ်တာမျိုးလေးလည်းရှိရဲ့တိတ်နေရမရခဲ့တဲ့ထင်မျိုးလေးဆိုလို့ရှိရင်လည်းညနေတာမျိုးလေးတော့ရှိရပေါ့နော်ကို့အတွက်တကယ်ကိုအခွင့်အရေးပေးလာပြီးတော့လောက်ွက်ရှိမယ်လောက်ွက်ရမယ်ဆိုလို့ရှိရင်တော့ရွေးချယ်ပြီးတော့ရိုက်ဖြည့်သွားမှာပါရှင့်ဟုတ်အဲ့လိုမျိုးကတော့ခွဲခြားထားရလို့မရှိပါဘူးအကုန်လုံးကတော့တရုတ်ဆောင်အကုန်လုံးကတော့မင်းသားမင်းသမီးတွေပါပဲပေါ့နော်ဒီဇလန်တွဲမင်းသားမင်းသမီးဟိုရုပ်ရှင်ကားမင်းသားမင်းသမီးအဲ့လိုမျိုးတော့တကယ်မရှိပါဘူးအခုကဘာဖြစ်လို့လဲဆိုတော့အကုန်လုံးရဲ့စီးပွားရေးနယ်ပယ်ကိုပြန်ပြီးကြည့်ရမယ်ဆိုလို့ရှိရင် City Tour ဟိုတော့ပေါ့အကုန်လုံးပြန်ပြီးရိုက်လာကြပြီဆိုတော့ City Tour ခင်လို့အောင်ပြောလို့ရရပေါ့နော်ညီမအထင်အဲ့လိုမျိုးခွဲခြားထားမျိုးလေးရတော့မရှိဘူးလို့ချင်ပါတယ်ရှင့်ဟုတ်ကဲ့ဘလိုမျိုးခရစ်တန်စိတ်နဲ့သွားရမလဲဆိုလို့ရှိရင်စီးရွဲကြတော့လေဒါစီးရွဲပုံစံမျိုးခက်ခဲရရုပ်ရှင်ကားကြီးကတော့ရက်အတူအတွင်းမှာရိုက်တာဖြစ်တဲ့အတွက်ကြောင့်ပေါ့နော်ကိုကမဆခင်တည်းကဒီဇလန်ပေါ်မှာပို့ပြီးတော့နည်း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 စီးမျောလို့ရအောင်ပေါ့နော်ဇညုံတို့တခြားလေးရောဖတ်ထားမယ်ဒီတရက်နှစ်ရက်ကျွန်တော်ကိုယ့်ရဲ့ကားကြီးတော့ပေါ့နော်ပို့ပြီးတော့ဝင်နိုင်အောင်ကြိုးစားရမယ်တို့ကတော့ထင်ပါတယ်ရှင်အစိုက်လို့ရှိဇလန်တွဲလေးရတာဒီ25ရက်နေ့ပေါ့နော်ဇူလိုင်25ဆိုလို့ရှိရင်စပြပါပြီဒီနေ့စပြမှာပေါ့နော်အပိတ်ချက်ပါအောင်လို့ပြောချင်ပါတယ်အဲ့ဇလန်တွဲမှာဆိုလို့ရှိရင်လည်းတူတူမီနေဂျာမဟုတ်တဲ့ပေါ့နော်ကာရက်တာမျိုးလေးနဲ့ပဲမြင်ရမှာပါအရင်တော့ဆိုလို့ရှိရင်တူတူကဒီ fancy drama တွေပြီးတော့ဒီ romance drama တွေပဲရိုက်ခဲ့ရတာများရဲ့ပေါ့ဒါပေမဲ့အလောင်းနဲ့ကိုကလေတိတ်ပြီးအားမရတော့ဘူးပရိသတ်ကြီးကိုငါတစ်ချက်ပို့ပြီးတော့လည်းလုတ်ပြချင်တယ်ပရိသတ်ရှင်တွေကိုလည်းပို့ရောက်ချင်တယ်ပေါ့နော်ကိုကပို့ပြီးတော့တယုတ်ဆောက်ပြနိုင်တယ်ဆိုတာကိုစူးစမ်းကြည့်စိတ်တရားလို့လောဘကြီးတက်လာတာပေါ့အဲ့လိုမျိုးဖြစ်လာတဲ့အချိန်မှာဒီလိုမျိုးအစိတ်လိုချစ်ဆိုရဲဇလန်တွဲလေးမှာတယုတ်ဆောက်ဖို့အတွက်ဟိုကန့်လန့်ခံရရပေါ့နော်အဲ့အတွက်လည်းတိတိကျကျနဲ့ပေါ့ကို့မှာညံဆွမ်းရှိသလောက်စူးစမ်းပြီးတော့ပေါ့တယုတ်ဆောက်ထားပါရဲ့လို့ဟုတ်ကဲ့အကောင်းကားလို့ကြားတယ်ဟုတ်လားအထွက်လေးဘလိုမဲဟိုလိုမျိုးကြီးပေါ့လောင်တာမျိုးတော့မဟုတ်ဘူးပေါ့မိသားစုဒရမာပါမယ်အချစ်ဒရမာပုံစံမျိုးလေးပါမယ်ပြီးတော့သုံးမွေဆိုင်ဇလန်ပုံစံမျိုးလေးပါဟုတ်ကဲ့ဟုတ်ပရိသတ်ကြီးကပေါ့နော်ကြည့်မယ်ဆိုလို့ရှိရင်တော့တိမာပါအရင်ကားရတုန်းကဆိုရင်သူကတစ်စိအတော့ပေါ့နော်နည်းနည်းလေးစွာတယ်တွက်တယ်အဲ့လိုပုံစံမျိုးလေးနဲ့ပဲတေးဥဆောင်ထားရတာများရပေါ့အခုဒီကားမှာကျတော့လုံးဝကို changes ကိုပုံစံကိုလုံးဝပြောင်းထားတယ်လုံးဝအနေအေးတဲ့မိန်းကလေးအမြဲတမ်းအားငယ်တဲ့မိန်းကလေးပေါ့နော်အရင်တော့ဆော့ဆွာနဲ့ပြောနေကြမိန်းကလေးကနေပြီးတော့အဲ့လိုအားငယ်တဲ့မိန်းကလေးပုံစံမျိုးလေးအနေနဲ့တေးဥဆောင်ထားပါတယ်ဟိုပိုင်းတက်ကနေစပြီးတော့သတိသွားတဲ့အချစ်ကိုပေါ့နော်ငိုရတဲ့ဆင်းဆိုတာမျိုးကိုမရှိလောက်ရတဲ့အချစ်ကိုပေါ့အဲ့လိုဂျင်ဘက်ကြီးနဲ့ခံစားပြီးတော့သေုပ်ဆောက်ထားရပါဟုတ်ကဲ့ဟုတ်ဟုတ်ပါရဲ့ဟုတ် heavy drama ပုံစံမျိုးပါရှင့်ဟုတ်ကဲ့
อ๋อแล้วกูยิ้มท่าเร่สแลมบุกยังก้าวเนี่ยสูบยงพี่ว่าเราไม่เข้าบ่อเนาะยามารู้ดีเขาใส่ยามเอสูบยงสัญญาสามย่าย่าเร่เฉยมาไปเต้นที่ยาวอันนี้เนี่ยเว้ยดีสแลมโอ้สามย่าพะจีเอ้ไปเลยเนี่ยขามากูเลยขันตาจะหลับบ่อเนาะดีสแลมก้าวเอ้ก้าวเนี่ยมาก้าวเอ้มาก้าวสู่เราตีเอ้แต่แม่ไปเลยเนี่ยเฉยมากูลงชุดเส้นเนี่ยมาสูบยงเลยเช่นเนี่ยกูนี่เนี่ยเปลี่ยนยี่จ้างบ่อเนาะลูกพี่ย่าเร่เส้นนี่มิวด้วยอาหารดูเลยชีเอ้กูกูได้เปลี่ยนวิวติวส่งไว้ขามาเลยบ่อเนาะကိုစညို့ဖတ်တော့ကခန်းစားခဲ့ရတယ်လို့မျိုးပေါ့ပြည်သက်ကြီးကိုလည်းလိုက်ပြီးတော့အတူတူပေါ့နော်ကိုငိုရင်ငိုတယ်လို့ကိုပြောရင်ပြောတယ်လို့ပေါ့လိုက်ပြီးတော့ခန်းစားလို့ရအောင်ကိုပေါ့အကောင်းဆုံးတော့စူးစမ်းထားပါတယ်ပြည်သက်ကြီးကဖန်သားပြင်ပွားနေကြွရှိရဲ့ခါကြလို့ရှိရင်တော့အသိမဲ့ပြုတ်ဝေးမယ်လို့တော့ထင်ပါတယ်ဟုတ်ကဲ့ရင်လည်းခုံပါတယ်ဖမီတင်ရချောခဏခဏလုံးဖြစ်တာမျိုးလေးရှိရဲ့ညီမတို့ဒီ forever group အနေနဲ့လုံးဖြစ်တာမျိုးလေးလည်းရှိရဲ့ဆိုတော့လေဒါမှမဟုတ်ဒီခြားဒီ commercial တွေကနေပြီးလုပ်ပေးတဲ့ဖမီတင်မျိုးလေးဆိုလို့ရှိရင်လည်းပွဲတက်ပေးခဲ့တာမျိုးလေးရောရှိပါရဲ့အရန်လက်ကြောက်ကောင်းပါရဲ့ကိုယ့်ရဲ့ပရိသတ်တွေနဲ့မတွေ့ရကြတဲ့ပရိသတ်တွေနဲ့ပေါ့နော်အဲစုယုံလေးနဲ့စီစီယုံယုံနဲ့တွေ့ရတာဆိုတော့လေဟုတ်ကဲ့ကြောက်ကောင်းပါရဲ့ရှင်ဟုတ်ကဲ့ပါဒီအစိတ်လိုချစ်စကားလေးရေပေါ့နော် family gift show လေးကို29ရက်နေ့ကြာလို့ရှိရင်လုပ်ဖို့ရှိပါရဲ့လို့တူတူရဲ့ page မှာလည်းကြေညာပေးဖို့ရှိပါရဲ့ရှင်အဲ့ဒီဇလန်တွေလေးကိုကြည့်ရခါသိရပါလိမ့်မယ်ဇလန်တွေမှာကျတော့ကိုမချစ်တဲ့သူနဲ့ပေါ့နော်ကိုမချစ်သွားပြီးတော့ချစ်မိတဲ့အခါပြီးတော့ကိုမိကလေးရဲ့အတွက်ပေါ့နော်ဥပမာယူစရာလေးလည်းအများကြီးတော့ရှိပါတယ်အဓိကကတော့ဘယ်လိုပြောမလဲမွေးချေမှုမှာဝါးရခါကြလို့ရှိရင်ပေါ့နော်အိမ်တော်ပြုတ်ဖို့အတွက်ကိုအမြန်ပေါ့နော်မစင်းစားပဲနဲ့မရွေးချယ်တဲ့မှုသူသေးချာချာလေးနဲ့ရွေးချယ်တဲ့နေဆိုတော့အကြောင်းမျိုးလေးတွေကိုလည်းဟိုပြသွားလေးတော့ပါပါတယ်ညီမဒီကားရမှာဆိုလို့ရှိရင်သူအလောတကြီးနဲ့ပေါ့နော်အိမ်တော်ပြုတ်ဖို့စစ်သားလိုက်တဲ့အခါမှာနောက်ပိုင်းကျတော့အရန်နှိပ်စက်ခံရတာပေါ့အဲ့လိုပုံစံမျိုးလေးအနေနဲ့တရုပ်ဆောင်ထားပါတယ်ရှင်ဟုတ်အဲ့လိုမျိုးပေါ့နော်အရန်ရို့စိတ်ညစ်ဖို့ကောင်းတဲ့အချက်မျိုးနဲ့တော့မကြုံမှုခဲ့ဘူးအချက်ဆိုတာကြတော့ပေါ့လေအဲ့လိုအသက်ရွယ်ပေါ်မူတည်ပြီးတော့အချက်ကပြောင်းလဲနေရလို့ထင်ပါတယ်ဆက်ကျော်တဲ့အရွယ်တုန်းကအချက်ကတော့ကလေးဆန္ဒပေါ့နော်ကိုကပူကြခြင်းနဲ့အနိုင်ယူခြင်းနဲ့ဟိုဒါပေမဲ့ဒီလိုအသက်ရွယ်ပေါ့နော်ဒီ20ကျော်ပေါ့30နာကတ်လာတဲ့အချိန်မှာကြတော့ကိုယ့်ရဲ့အချက်ကလေဟိုကိုကဒီတစ်ဖက်သက်လုံးချင်မနေတော့ဘောနော်တစ်ဖက်လူကကိုယ့်ရဲ့ချစ်သူကကိုယ့်ပတ္တနာကဘယ်လိုမျိုးလဲဆိုလို့ရှိရင်ပို့ပြီးတော့အဆင်ပြေမလဲသူ့အတွက်ဘာလုပ်ပေးရမလဲသူ့အတွက်ဘယ်လိုမျိုးနေပြီးလို့ရှိရင်သူ့တက်ကောကောင်းမလဲကိုယ့်တက်ကောကောင်းမလဲဘောနော်အဲ့လိုအပေးယူမျှမျှလေးနဲ့ပဲပေါ့ဟိုဆက်ပြီးတော့ချစ်သွားချင်ပါတယ်ဟုတ်ကဲ့ဟုတ်အားကတော့ချစ်ဖို့ရဲ့သူဆိုလို့ရှိရင်တော့သိပါပါအရင်ပြန်မှန်းပါရဲ့ကိုယ့်အတွက်အစိုက်တော့ဖြစ်စေမဲ့အချက်မျိုးဆိုလို့ရှိရင်တော့လည်းပဲချစ်ကောင်ကမရွေးချယ်သင့်ဘူးစောစစ်စစ်လက်လွတ်လိုက်ရတယ်လို့ထင်ပါတယ်ရှင့်ဟုတ်ကဲ့